ပအောင်ဆုံးအနေနဲ့ကတော့ဒေါအောင်ဆန်းစုကြည်နဲ့ကာကွယ်ဦးစည်းချုပ်တို့တွေ့ဆုံခဲ့တဲ့အကြောင်းအရာနဲ့တင်ဆက်ပေးချင်ပါတယ်။ဒေါအောင်ဆန်းစုကြည်နဲ့ကာကွယ်ဦးစည်းချုပ်တို့ရဲ့တွေ့ဆုံမှုကငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုဆွေးနွေးခဲ့တယ်ဆိုပြီးတော့သတင်းထုတ်ပြန်ခဲ့တဲ့အကြောင်းအရာပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့တက်မတော်ကာကွယ်ရေးဦးစည်းချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့ရဲ့ဖေဖော်ဝါရီလ18ရက်နေ့မွန်လယ်ပိုင်းတွေ့ဆုံခဲ့ချိန်မှာတရားဥပဒေစိုးမိုးရေးနဲ့ငြိမ်းချမ်းရေးကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့ကာကွယ်ရေးဦးစည်းချုပ်ရုံးကနေသတင်းထုတ်ပြန်ခဲ့ပါတယ်။ဟုတ်ပါတယ်။ဒီမှာဆိုရင်အခုလူမျိုးတွေ့ဆုံမှုကတော့မနေ့ကဒါမွန်လွယ်တနာရီခွဲကနေပြီးတော့နှစ်နာရီခွဲကျော်အထိကိုဒါအချိန်တနာရီကျော်ကြာတွေ့ဆုံခဲ့ရလည်းဖြစ်ပါတယ်။ဒီတွေ့ဆုံမှုမှာဆိုလို့ရှိရင်တော့ဒါဒေါအောင်ဆန်းစုကြည်နဲ့အတူဒေါက်တာတင်မျိုးဝင်းနဲ့ဦးစော်မြင့်မောင်တို့ကဦးစော်မြင့်မောင်တို့ပေါ့နော်။သူတို့ကပါဝင်ခဲ့ကြပြီးတော့ဒီကာကွယ်ဦးစည်းချုပ်ဘက်ကဆိုလို့ရှိရင်ဒုတိယဘိုလ်ချုပ်ကြီးမြာထွန်းဦးနဲ့ဒုတိယဘိုလ်ချုပ်ကြီးရဲအောင်တို့ကပါဝင်ခဲ့ကြရလဲဖြစ်ပါတယ်။ဒီမှာဆိုရင်တော့ဒီသမရအမိစရင်တင်သွင်းဖို့အတွက်ကလည်းဒါအချိန်ကာလအနေနဲ့ကတလားကံပဲလိုတော့တဲ့အတွက်အခုလိုမျိုးဒါတွေ့ဆုံမှုမှာဆိုရင်တရားဥပဒေစိုးမိုးရေးနဲ့ငြိမ်းချမ်းရေးကိစ္စရပ်တွေဒါတွေအပြင်ကိုဒီတခြားသောကိစ္စရပ်တွေဒါတွေလည်းပါဝင်နိုင်စေရှိရဆိုပြီးတော့လည်းနိုင်ငံရေးလေ့လာတဲ့သူတွေကသုံးသပ်ထားကြပါရဲ့ရှင့်။ဟုတ်ပါတယ်ဒီတွဲဆောင်ဆွေးနွေးပွဲမှာတော့အဓိကအနေနဲ့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေတင်သွင်းမဲ့တပရာလောင်းအမည်စင်းနဲ့ပတ်သက်ပြီးတော့လည်းညှိနှိုင်းမှုတွေရှိခဲ့တယ်ဆိုပြီးတော့လေးလာမှုတွေကလည်းရှိထားပါတယ်။ဒီတွဲဆောင်ပွဲကတော့ဒေါအောင်ဆန်းစုကြည်နဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့ရဲ့တတိယအကြိမ်မြောက်တွဲဆောင်မှုလည်းဖြစ်ပြီးတော့အရင်နှစ်ကြိမ်လုံးကလိုပဲဒီတွဲဆောင်မှုနဲ့ပတ်သက်ပြီးတော့သုံးသိထားခဲ့ကြတယ်လို့လည်းသိရပါတယ်။ဟုတ်ပါတယ်ဒါကတော့ဒီမနေ့ကပေါ့နော်ဒေါအောင်ဆန်းစုကြည်နဲ့ကာကွယ်ဦးစည်းချုပ်တို့နဲ့ဒီကာကွယ်ဦးစည်းချုပ်တို့တွေ့ဆုံမှုဒီတွေ့ဆုံမှုမှာဆိုရင်ဒါငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုတော့ဒါဆွေးနွေးခဲ့တယ်ဆိုပြီးတော့ထုတ်ပြန်ခဲ့တယ်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ